วิดีโอนอกเทนอัพวิดีโอเรจิชินดีได้สโลชินเย่นิมารุเย่ยูทูบชานเนลโอไลค์แอนด์ซับสไครบ์ลงไปบุมมีจ้าบานเนลูต้องสู้ไปเลยชินอาลองกูจิ้นสกินมาเลยจันนี่ตั้งมาลูเลยยังเล่นมาเลยชินมั่วก่อนมาเนาะดิโลเอ็นยี่ดีทุกอย่างเนาะกะลีเอ็นยี่เนาะดิโลเอ็นยี่ชอบบูสุเองเลยกูได้ยาทาไปลูเลยเนาะดีปะโค้งเย่ปะโค้งมาคายเย่ชินเย่คายเย่เอ็นจีชินเนาะพี่เย่จานเย่เนาะดาไปเลยเนาะดาบะนะเนี่ยใส่เลยตัวดา2เนี่ยใส่ในชุบไปชุบเปลี่ยนมาเนาะดา2เนี่ยตะแกรง5เนี่ย6เนี่ยกูมาตากูอไตนี่ดิปูตัวได้อย่างเลยเนาะอไตเนี่ยเปล่าทาพี่ตาขึ้นโหลดีดาอะกู2เนี่ยใส่ในชุบเปลี่ยนมาอะกู3เนี่ยเปลี่ยนมาปะโค้งปะโค้งอ่ะ2เนี่ยซามั้ยเนาะ2เนี่ยซาพี่ชุบตา4ใบปองเลยเนาะโค้งเนี่ยทําเนาะพี่ปะโค้งมาขาดาอาชีเนาะอาชีอ่ะบ่มาลุเสียไม่รู้ยิงยิงโหเล้เนี่ยทํามั้ยชุบตาตะละมาไปปอกมั้ยเนาะขาแล้วไอ้โหเว้ยเล้เนี่ยทํามั้ยชุบตาตะละมาปอกมั้ยไอ้นี่อาชีโห2ละมาปอกมั้ยเนาะปิ่นจ้ายจ้ายอ่ะเลยปะโค้งเนี่ยอุดๆเว้ยดีอ่ะย้ายได้อะเปียดีจ้ายเนี่ยปะโค้งเนี่ยจ้ายเนี่ยอุดๆเว้ยอยู่เลยอ่ะเนาะดากะเล้กูไตกูไตตั่วนี้ป่ะเนาะอะห่านี่ก็ยิงซ่าไล่มั้ยดา2เนี่ยใส่เนาะดา2เนี่ยเนี่ยดาลิอินซ่าไล่มั้ยเดี๋ยวเราไปย่างกันนะคะเนาะซ่าไล่ได้ขาจาเนาะตัวมาผีลี้ดิย่าได้มั้ยผีผีลี้ดิย่าได้ขาจาเนาะตัวอ่ะดีไอ้นี่ชมมาหมดเนาะดีไอ้นี่ชมมาหมดดีอ้ายนอกไปเลยเนาะไอ้นี่อาชีโหลมั้ยเพราะว่านี่ค้าเดี๋ยวดาค้าไปทําไล่เนาะดาค้าโหลมั้ยตะแกรงยินอ่ะนี่แค่แค่เนี่ยตัวเองยินดีโค้งมาค้าเลยเนเน่ลิตูไล่ไปเนาะเนี่ยตัวมาค้าแค่แค่เลยย่ายินแค่แค่เลยย่าตัวเรายินแค่แค่เนาะအဲ့ဒါပခုံးမရင်လိုပဲရင်ရည်လိုက်ပခုံးမရင်နော်ပခုံးမရင်ဟိုဘလောက်ပဲရှိလိမ့်မယ်ရှစ်လက်မလောက်ပဲရှိလိမ့်မယ်နော်ဒါရင်ကနေခက်ဆက်လိုက်မယ်နော်ခါ30ဝတိရင်ရင်ကရှစ်လက်မနော်အဲ့လိုဆွဲပြမယ်ဘာနော်ဒီတော့ဒီပိတ်ဆောင်ရွက်ကိုခောက်လိုက်အရှိမဖြက်ဖြက်ဆက်ပါလို့ဆောင်ရွက်ကိုခောက်ပြီးတော့ခါကျရင်ကိုယ့်ရဲ့အင်ကြီးအရှိကိုရွေးမှန်းမယ်အင်ကြီးရှိရပခုံးကနေပြီးတော့ခါမြင်ပေါ့နော်ခါမြင်ကနားခါနေမိဆက်ဘူးရင်းနေဆက်မှမလားရှစ်လောက်ပဲယူလိုက်မယ်နော်ဒီမှာအရှိရှိရှစ်တိဒါအရှိမှတ်လိုက်ပြီနော်အရှိရနေပြီးတော့ဒီပခုံးက5-6စိတ်5-6စိတ်ယူရင်ဒီမှာ5-6စိတ်ကိုမှတ်နော်ရမယ်နော်ဒီမှာဒါပခုံးရဲ့နေဒီကို5-6စိတ်5-6စိတ်ပြီးသွားတဲ့ခါကျရင်ဒီအောက်ကကလေးတွေအကုန်စား6စိတ်ပဲချမယ်နော်ကလေးရဲ့ကုန်စား6စိတ်လူကြီးလို့တလက်မရတလက်မ2စိတ်ယူချအောင်နော်6စိတ်ပဲချမယ်ပုံလာခောက်တဲ့ခောက်စိတ်ဆွဲပြီးတော့ခိုင်တယ်တို့လိုပဲဒီကနေပြီးတော့ဂျိုင်းမြင်းဆွဲမှာပေါ့နော်ဂျိုင်းရတယ်သူရဲ့တိုင်းနာတဲ့ဂျိုင်းကိုဆွဲလိုက်နော်ဆွဲပြီးတော့ခိုင်တယ်ဒီမှာရင်မြင်းရှင်ကခုံွယ်ရင်ကခုံွယ်ဆိုရင်ဒီမှာခုံွယ်လို့ဆွဲလိုက်ရောက်ရှိမရောက်30ခွဲပဲနော်အဲ့ဒီလိုဒီမှာ30ခွဲနော်ဒီကနေဖြတ်ဆောင်ဒီ30ခွဲကဒီမှာခါဆွဲမှာနော်ค่ะ660ชื่อ30กว่าขึ้นตัวเองเนาะชื่อไม่ห่มเนาะ30กว่าเนาะ30กว่าเนี่ยมาดูดูเลยซะละเนาะดูเลยอย่างดูอย่างในกระจายนี้ใช่ป่ะเลเวลนี้เข้าไปเลเวลเข้าในกระจายตัวยูๆเอาไว้นี่เว้ยหมดโหลใช่ป่ะคลีดิโหละมาป่วยเราขอใหญ่ตละมากวนเนี่ยดูดิสัตว์นะสัตว์จะได้ใจนี้เอากูตละมาละกวนใช่อ่ะนะตัวนี้ตาดูดูดูอะไรนะปิ่นจ้ะใจเนี่ยไอ้ลูกเว้ยดูจี้ไอ้นี่หลุมะหอกกูใจนี่ก็ตัดไปแล้วอะไรอย่างนะคลีไอ้นี่อ่ะมาไว้อยู่ใหญ่เนาะใจบอกลีตานี่อ่ะนี่ก็ว่าแล้วนะเอาเนี่ยนะมาย่าพี่เนาะตัวนี้ชื่อแจ้งในนอกช่างโอ้อุตุตุต้องรู้อย่าได้ป้ายใส่ไปบ่ามาทุบเสียไม่รู้ถ้าอู้นอกช่างโอ้ยิ่ญ่ำมั้ยเนาะนอกช่างโอ้ญ่ำได้ขาจายนี่ตะมาไปซะนอกมาซิ้ดแตกเสร็จแล้วตะแกรงซิ้ดไม่ตัดหมูชาตะคายแท้จริงเลยดูเลยนี่มาเนาะนอกช่างโอ้คือမျိုးชาดีเนี่ยตะคายได้เจดีๆได้รู้อย่างเนาะตะคายกูนั่นละมาก่อน
တစ်ခါနော်ရှာကံမှာတစ်ခါလည်းပါဒါနောက်ချင်းညမှာနော်ဒီမှာထပ်ပြီးတော့ဒီမှာဒီနှစ်လက်မပေါ်ဘူးဒီလိုတစ်လက်မခတ်တင်လိုက်ဒီအောင်အနားလေးကိုအနားလိုတဲ့ဒီအောင်နားနဲ့အမြတ်ကဒီအလဲကနေဖောင်းညက်လာနော်ဒီအလဲကနေမြက်တဲ့အခါကျရင်ဒီတလက်မပေါ်မှာပဲဒီဥစ္စာကိုအတိတင်မယ်နော်ဒီလိုအတိတင်မယ်အဲ့ဒါကိုဒီပုံစံတိုင်းညက်မယ်ဒီအောက်ကိုနေစိတ်ကိုညက်မယ်အောက်ကပြန်တွဲမှာမဟုတ်ဘူးနော်အောက်ကဘာဝင်နဲ့ပြန်တွဲမှာမဟုတ်ဘူးနေစိတ်ကိုညက်မယ်ဒီပုံစံတိုင်းညက်မယ်ဒီတလက်မပေါ်မှာပဲဒီမယ်နော်နှလက်မပေါ်မှာဒီကိုဒီပေါ်ကတလက်မပေါ်မှာပဲဒီလိုနေတင်ညက်မယ်ဒီကအောက်ကတက်လှတာเนาะဒီအတွန့်လေးလို့ကျွန်တော်ဆိုတာကိုကငယ်လို့ကိုကပိတ်စာအတွန့်မပိုင်းဒီလိုပဲညံ့เนาะကိုကဒီမှာဒီအတွန့်လေးကိုဒီရှင်ဘက်မှာထည့်ကြည့်လို့ငယ်လေးလောက်ပါတာเนาะဒါညံ့မနော်မနော်ဒီလေးညံ့ပြီးသွားရင်เนาะညံ့ပြီးသွားတဲ့ခါကျရင်ပင်ရလေးတွေထုတ်လိုက်ထုတ်လိုက်ပြန်ဒါနောက်ချမ်းလေးရပါမယ်เนาะနောက်ချမ်းလေးရတော့ပြန်ရတဲ့ဒီမှာကိုကဒီအရှိ့ကိုဖြတ်ဆက်ရအောင်ဖြတ်ဆက်ဖို့ပြော11ပေါက်လေးညံ့ပါလေမျိုးကလေ3ခွဲလောက်ဖောက်ရတယ်เนาะကလေးရဒီမှာ3ခွဲလောက်အောက်စင်စင်ပြောင်းနေရင်ပေါက်ခတ်လိုက်ပေါက်ခတ်ပြီးတော့အခုအင်းကြီးကအဝိုင်းမို့လို့ဒီမှာရိုးလေးလေးမျိုးဝိုင်းလိုက်နော်အဲ့ဒါလိုကိုညှက်လိုက်နော်ပြီးရင်ဂျိုင်းလေးလေးလေအဖဲလေးကိုဒီလေးပဲ၄စိတ်လောက်လုံးဝထွက်လိုက်ရတယ်။ဘုရမေလူကြီးအင်းကြီးကိုတိကျလိုက်တိုင်းညမလို့နော်။၄စိတ်လောက်လုံးထားထောက်ပြတဲ့အားနဲ့ပြင်ရတယ်။နော်။အဲဒီတော့ဒီကဲမှာလေးကိုဖြတ်။ဖြတ်တဲ့အခါကျရင်ဒီပကုံးတဝက်လောက်ပါလေးထားဖြတ်။ပကုံးတဝက်နော်။ပကုံးတဝက်နဲ့ဒီမှာကျေတော့နော်အဝတ်တဝက်ကိုကိုယ်ကလေးဝိုင်းလိုက်အိတ်ချားတဲ့မမအတွန့်ထည့်မယ်နော်ဒီမှာနော်ဒီတဝက်နဲ့ဒီပကောင်းတဝက်နဲ့နော်အိတ်ချားတဲ့မမအတွန့်ထည့်မယ်အဲ့ဒါလေးကိုပြင်ရလိုက်နော်လေးရပါတယ်လေးရပါခါကြရင်ပိတ်စားပုံမှာဖြတ်လို့တင်းညက်ရုံနဲ့ဒီဘက်ကိုလေးစိတ်ကိုညက်မယ်ဒီဘက်ကိုလေးစိတ်ကိုညက်မယ်ဒါကိုပြန်တွဲမယ်အိတ်ထားတဲ့မှာမှအတော့ထည့်မယ်နော်ဟုတ်ပါနော်ဒါမှလေးစိတ်လေးစိတ်လေးကိုညက်ပြီးသွားရင်ညက်ပြီးသွားခါကြရင်ဒီချားထဲမှာအတော့ထည့်မယ်အတော့ထည့်မှာဆိုတော့အတော့ပြားကသုံးလမပြားလောက်ဆိုရတယ်နော်ဒီပိတ်စားတော့ဒီမှာအနားရှိလို့ဒီအနားလေးလူချင်းလို့သုံးလမပြားညက်မယ်တကယ်လို့အနားမရှိတဲ့လူတွေကြတော့သုံးလမပြားကိုညက်ညက်ပြီးသွားတဲ့ခါကြရင်အဖျားကိုဓာတ်ဆက်လိုက်ဓာတ်ဆက်လိုက်ပြီးသွားတဲ့ခါကျရင်ဒီမှာတိတိခောက်ထုတ်လိုက်နော်အခုကတော့ဒီမှာသိစာလေးရအနားလေးလှလို့အနားလေးယူထားတာဒီလိုဒီသုံးနှမပြန်ညှက်လိုက်မယ်နော်ဒီမှာသုံးနှမလေးညှက်မယ်နော်မနော်သုံးနှမပြန်လေးညှက်ပြီးသွားပြီနော်သုံးနှမပြန်ညှက်ပြီးသွားတဲ့ခါကျရင်ဒီမှာအလှကိုအပေါ်ဝင်နေနော်ပေါ်တင်ပြီးတော့ဒီမှာဒီထိုင်းနဲ့အတိဒီကားပြီးတော့ဒီမှာပြန်လေးနဲ့ထိုးလိုက်နော်ဆုံးကြမ်းကလည်းလူလေးထုတ်ပြီးလူလေးတော့ခြင်ကျဲနဲ့ဆွဲထုတ်လိုက်ရတယ်နော်လူလေးတော့ထုတ်ထုတ်လိုက်ဒီလိုမျိုးဒီမှာပြန်လေးထိုးလိုက်နော်နော်လူလေးတော့လာမယ်နော်ဆုံးပြီးတော့အခါကျရင်နောက်တစ်ချမ်းရှိရလေအဲ့နောက်တစ်ချမ်းနဲ့ဒီလိုအနှာချင်းပြီးပြီးတော့ဒီလိုနောက်ကျတွေးလိုက်ရမယ်နော်အရင်ဆုံးဒီအတွန့်လေးတွေကိုညင်အောင်စက်ပေါ်မှာသွားပြီးတော့ဒီလိုလေးသွားညင်လိုက်ရကြရနော်ဒီလိုလေးအောက်ပေါက်ပြီးတော့ဒီမှာတစ်ချောင်းညင်လိုက်ပြီးတော့မှဒီမှာကတ်ပြီးတော့ဒါနဲ့အနှာချင်းပြီးပြီနော်ဒါလေးအရင်ညင်မယ်နော်ဒါနော်ဒီလိုအတွန့်လေးလုပ်ပြီးသွားရနော်ဒီလိုအတွန့်လေးလုပ်ပြီးသွားခါကျရင်ဒီမှာအောက်ဖက်လိုက်တော့အဲ့ဒါပြီးတော့ခါကြရင်ဒါအလှနော်ဒါအလှကိုအပေါ်ကတင်နော်အကုန်လုံးတော့မကုန်နဲ့ပြဲဒါနော်အလှကိုအပေါ်ကတင်ပြီးတော့ဒါလက်ချက်
ဖက်ဖော်ဝါရီဒီမှာအလားအလားတွေဒီလိုပြီးတော့ဒီ3ခုလောတွဲပြီးတော့ချုပ်တာ၄စိတ်ဒီမှာတောက်လျှောက်3ခုလောဖက်တွဲပြီးတော့ချုပ်သွားမယ်နော်ဟမ်ဒီအဆုံးကြီးချုပ်မယ်နော်ဒီမှာပူတာကိုညှက်ထုတ်လိုက်ပါကနလိုလေးရသွားပြီနော်နော်ဖြစ်စေရတယ်ပြန်တွဲတွဲပြီးဒီမှာဓာတ်ဆက်လိုက်နော်ဓာတ်ဆက်လိုက်ပြီးတော့ခါကြဒီမှာနောက်ချမ်းကိုလေးပေါ့လေနောက်ချမ်းကိုလည်းဒီမှာတစ်လက်မခောက်နှစ်လက်မခောက်ထားတာကိုဖြန့်လိုက်ဖြန့်လိုက်ပြီးတော့ခါကြဒီမှာအနားတွေကိုဓာတ်ဆက်လိုက်မယ်နော်အနားတွေကိုဓာတ်ဆက်လိုက်ပြီးတော့အဲ့တစ်လက်မခောက်ထားတာကိုလည်းမိူတိုင်မယ်နှစ်လက်မခောက်ထားတာကိုလည်းမိူပြားနေအောင်ဖြစ်လာမယ်နော်ဖြစ်ပြီးတော့ခါကြကုတ်စာထည့်မယ်ဟုတ်နော်ဒါကြောင့်နော်ကုတ်စာလုပ်မယ်နော်ကုတ်စာလုပ်တဲ့ခါကြရင်ဒီမှာဒါရှေ့ကျန်းရှေ့ကျန်းကိုလုံးမှာဆိုဒီမှာပိတ်စအောက်ကအလှနဲ့ဒီအင်ကြီးရဲ့အလှချင်းပူလိုက်ရှေ့ကိုပတ်တာဒါနော်ပိတ်စကိုအလှချင်းပူဒီမှာအလှချင်းပူပြီးတော့ဒီပုံစံတိုင်းရှေ့ကျန်းကိုဆာလုပ်မယ်နော်ဒီပုံစံတိုင်းလုပ်မယ်ဒီကိုနှစ်လက်မှဒီဘက်ကိုနှစ်လက်မှဒီပုံစံတိုင်းနေဝိုက်မယ်နော်ဒါရှေ့ကျန်းကိုဆာရှေ့ကျန်းကိုဆာပြီးဒီမှာနောက်ချမ်းကိုဆာလုပ်မယ်နောက်ချမ်းကိုဆာလည်းအဲ့လိုပဲခုနကဝါဒီမှာတို့တစ်လက်မှခောက်နှစ်လက်မှခောက်ထားရရှိရလေဒီမှာခောက်ထားရလေးရှိရဲ့အဲခောက်ထားတဲ့ပုံစံလေးတိုင်းပဲဒီပိတ်ဆဒီပိတ်ဆဘောလေးမှာပိတ်ဆဘောလေးမှာဒီမှာအလှချင်းပူဒီမှာဒီပုံစံလေးတိုင်းအောက်ကိုနှစ်လက်မှာဒီဘက်ဘေးကိုနှစ်လက်မှာယူပြီးဒီလိုဝိုက်မယ်နော်ဒီမှာနှောက်ချမ်းကိုလည်းအဲပုံစံလေးတိုင်းကုတ်စာလေးလုပ်မယ်နော်ခြေချမ်းနှောက်ချမ်းနှစ်ခုနော်ကုတ်စာလုပ်နော်ကုတ်စာလေးတက်လာပြီနော်ဒါခြေချမ်းဒီမှာနှောက်ချမ်းနော်ဒီမှာကုတ်စာလေးတက်ပြီကုတ်စာလေးတက်ပြီးတော့ခါကြရင်ဒီမှာအခုံးတွဲမယ်အခုံးတွဲတဲ့ခါကျရင်အနားဘက်ကိုလှန်လိုက်လှန်ပြီးတွဲတဲ့ခါကျရင်ဒူပုံမှာပကုံးတွဲသလိုပဲဒီမှာရက်နေဒီလိုမှမုံချုပ်မယ်နော်ဒီလိုတွဲမယ်ဒါလည်းဒီလိုပဲတွဲမယ်နော်ပကုံးတွဲလာတယ်နော်ပကုံးတွဲပြီးသွားပြီနော်ဒီမှာပကုံးတွဲတွဲပြီးတဲ့ခါကျရင်ဒီမှာဒီဂျိုင်းလေးတွေကိုလေဂျိုင်းလေးတွေကအဆွေစားညက်အဆွေစားညက်ပြီးတော့လုံးကုတ်ကိုလည်းရတယ်နော်အဆွေစားဒီခွဲပြားညက်ပြီးဒီဂျိုင်းလေးကိုလုံးကုတ်ကိုလိုက်ရတယ်ဒီကြဲလို့ကလေးပဲလုံးကုတ်မကုတ်ရှင်ဘူးဆိုရင်လည်းဓာတ်ဆက်လိုက်လိုက်ဓာတ်ဆက်လိုက်ပြီးသွားတဲ့အခါကျရင်ဒီမှာဓာတ်ဆက်ပြောက်ရုံတော့လေးခောက်ထုတ်လိုက်ဒါသာမရှိဘူးเนาะကလေးတွေဂျိုင်းချက်တာတွေပါမရှိဘူးဒီမှာဒီလိုလေးခောက်ထုတ်လိုက်เนาะအဲ့ဒါခုကတော့ဒီဘက်ကိုလုံးမယ်เนาะလုံးပြီးသွားတဲ့အခါကျရင်အဲ့ဂျိုင်းကိုလုံးပြီးသွားတဲ့အခါကျဘေးနှစ်ဖက်လုံးပိတ်လိုက်တော့မယ်เนาะဘေးနှစ်ဖက်ကိုလုံးပိတ်ပြီးသွားတဲ့အခါကျတော့မှသူကအောက်ကအဝဲအကားတက်အောင်မှာเนาะတက်မှဆိုတော့ဂျိုင်းလေးကိုအရင်ဆုံးခောက်ထုတ်ခြောက်ပြီးတော့အခါကျရင်ဖေးပိတ်လိုက်လုံးပြီးတော့အခါကျရင်အောက်ပိုင်းညက်မယ်အောက်ပိုင်းညက်တဲ့အခါကျရင်တို့ကလေအရှိကို30နှစ်ယူထားတာပါလားဒီမှာနော်အရှိကို30နှစ်ယူထားဆိုတော့အဲ30နှစ်တည်းကနေတို့ကဒီမှာ30ခွဲထိဒီအရှိလေးရယူထားတော့အဲ30ခွဲကိုနှုတ်လိုက်နော်ဘယ်လောက်ကျန်လဲလို့နော်အဲကျန်တဲ့ဥစ္စာကိုတို့ကအောက်ပိုင်းညက်မယ်နော်အဲဘယ်လောက်ကျန်လဲဆိုတော့ဒီလိုလေဒီမှာပိစာကိုလေးပိစာကြီးတက္ကိုက်ခွဲเนาะလေးနဲ့စတာတက္ကိုက်ခွဲဆိုရတယ်ဒီမှာကိုသူနေအောင်နားလေးပါတော့အောင်နားလေးကိုအလိုက်ယူမှာမဟုတ်ဘူးဒီမှာပိစာအကုန်လုံးပြန်လိုက်တော့မယ်เนาะအတွန့်နေအများကြီးလို့ရှင်အများကြီးကိုလေးပိစာကိုညှက်လို့ရတယ်เนาะဒီမှာပိစာကိုဒီမှာ၄កောက်ခွဲလိုက်၄កောက်ခွဲဆိုရတာကြာရင်ခုနအရှိရာဘလောက်ကြာရင်ကိုကျန်နေဥစ္စာဟောပါဖြစ်เนาะအခုဒီမှာကိုယ်ဒီတိုင်းနေတာတော့27ခွဲကျန်နေเนาะ27ခွဲเนาะအဲ27ခွဲကိုတို့ရမီလီတာပြီးတော့6000တိတိပဲကျန်နေเนาะ6000တိတိညှက်မယ်6000တိတိညှက်ပြီးတော့မှအဲ့ဒါကိုတွန့်မယ်ဆယ်ငေါကကြီးလေးဆောင်းလိုက်ပြပါဦးဒီပါကြီးဆေးအော်ဆေးတက်ပေါ်ထွက်လာအများကြီးတလောက်ရှိညံ့နော်မနော်အတူအများကြီးတလောက်ရှိညံ့ဒါအကုန်လုံးညံ့လိုက်တာပဲနော်အဲ့ဒါဥမာဒီမှာဒီနားနေပြီးတော့လေးစိတ်တော့ခွာပြီးခြေကျဲလေးနဲ့ချုပ်မယ်ခြေကျဲလေးနဲ့ချုပ်ပြီးတော့မှသူဆဲပြီးတော့တော့မယ်နော်ဒါအတူနေအများကြီးရတာပေါ့ဒီဥမာပေါ့နော်ဝဲဝဲလေးရတယ်နော်အခုအဲ့ဒါကိုလေးစိတ်တော့ခွာပြီးတော့ခြေကျဲလေးနဲ့တစ်ချောင်းပေါ့မယ်နော်ဒါပေါ့ပြီးတော့မှဆဲတော့တော့နော်ခြေကျဲလေးနဲ့ချုပ်ပြီးတော့ခါကြတဲ့မှာဆွဲတွန်လေးနဲ့နော်တွန်လေးပါလေသွင်းသွားခါကြရင်ဒီမှာတို့ကဘေးပိတ်လိုက်ပြီဒီပိတ်လိုက်တဲ့အခါကျတော့နောက်ချမ်းကိုစပြီးတော့ဒီလိုက်ကင်မရာကအလှရင်းပြီးတွဲမယ်နော်အလှ
ลาจีบูวีจองชอบด้วยอะไรอยู่เนี่ยพูดได้มั้ยเนาะตะละมาละพูดได้มั้ยเนาะนาวกูเผ่ออกมาพูดเนาะตะละมาละพูดพี่รอใช่มั้ยนาวชั้นเนี่ยกูต้นหาได้หาเนี่ยตะแกลุต้นหาลุนี่ดิตัวมานี่ไปชั้นเนี่ยลุนี่ดิจะตีต้นหาดิพี่รู้ได้เนาะพี่ได้ตั้งละกว่าตีพี่ไปตัวมาด้วยเนาะสะด้วยได้ขนาดไอ้ติไม่ด้วยอูเนาะตะละมาฉันมีด้วยมั้ยเนาะ video now video ကြီးချင်သေးတယ်ဆိုလို့ရှင်ညီမတို့ရဲ့ YouTube channel ကို like and subscribe လုပ်ပေးဖို့မမေ့ကြပါနဲ့လို့တောင်းဆိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တိုက်နေတတ်မယ်လို့လည်းမျှော်လင့်ပါတယ်ရှင်မွတ်